ဖြူရောင်အဝတ်စတစ်တွေကိုဖြည်းဖြည်းချင်းဆွဲဖယ်လိုက်တယ်လက်စွပ်ကိုကျွတ်ပြီးကလေးကသူ့လက်ကလေးကိုဝှက်လိုက်တယ်ကလေးကစကားတော်မပြောနိုင်သေးဘူးသူ့လေရင်ကပြက်ကျသွားတယ်အသက်ရှင်ကြံရစ်သူကတော့ကလေးတစ်ယောက်တည်းပဲဒါပေမဲ့အန်နီရယ်ကနေရာတိုင်းမှာရှိတယ်သွေးနံကချင်းတစ်တကောင်ကိုဆွဲဆောင်နေတယ်တိတ်ဆိတ်နေတယ်အစပိုင်းမှာတော့ကလေးကသားကောင်ပဲဒါပေမဲ့သူကကလေးကိုမြင်သွားတယ်သူ့ရင်ထဲမှာတခုခုပျော့ပြောင်းလာတယ်အဲ့ဒီနေ့ကစပြီးတောင်ပေါ်မှာချင်းသေးနဲ့ကလေးတစ်ယောက်ရှိတယ်ကလေးရင်ငတ်နေတဲ့အခါချင်းသေးကကလေးကိုတန်ရှင်းတဲ့စမ်းရည်စီခေါ်သွားတယ်ကလေးပိုက်စားတဲ့အခါရုံလက်လက်ဆက်ဆက်တွေယူလာပေးတယ်တစ်ချိန်တည်းမှာပဲတောင်အောက်ကိုကယ်ဆယ်ရေးအဖွဲ့တစ်ဖွဲ့ကအသက်ရှင်ကျန်ရစ်သူတွေကိုရှာဖွေနေတယ်ချင်းသေးကသူတို့ကိုအရေးထဲကနေမြင်တော့သူတွန်းဆုတ်သွားတယ်နောက်တစ်နေ့မှာကလေးကလက်စွပ်နဲ့ထပ်ကစားနေတယ်ကလေးကမတော်တဆတောင်အောက်ကိုပြစ်ချမိသွားတယ်ဘာမှမစင်စားပဲကလေးနာကိုသွားပြီးကြိုက်ချီလာတယ်ရက်တွေကုန်လွန်လာတာနဲ့အမျှသူတို့ရဲ့တန်ရောစင်ကျိုးဟာပိုနှက်ဆိုင်လာပေမဲ့ကယ်ဆယ်ရေးခွေးတစ်ကောင်ပေါ်လာပြီးအရာအလုံးပြောင်းလဲသွားပါတယ်ခွေးကအဲ့ဒီအနံ့ကိုလိုက်ရှာပြီးနောက်ဆုံးမှာတော့သူမကိုရှာတွေ့သွားပါတယ်မိန်းကလေးကရုပ်ကိုပွေ့ဖက်လိုက်ပါတယ်ချင်းသေးကိုမြင်တဲ့အခါခွေးကကြောင်သွားပါတယ်ခွေးကချင်းသေးကသူမကိုနာကျင်စေလိမ့်မယ်လို့ခွေးကထင်နေပါတယ်ချင်းသေးကခွေးကသူမကိုခေါ်သွားမယ်လို့ထင်နေပါတယ်လေကအေးဆက်သွားပေမဲ့ချင်းသေးကကလေးကိုကြည့်ရင်အဲ့ဒီအချိန်မှာပဲသူဆုံးဖြတ်ချက်ချလိုက်ပါတယ်